ကျွန်တော်ဘဝမှာတချင်းလေးတပုတ်ကျွန်တော်စလဘူးတယ်ပေါ့နော်2005လောက်မှာဒီတေးကိုယူသွားရေးတဲ့တချင်းမှာပဲအဲ့ဒီတချင်းကိုစပြီးတော့ဖန်တီးတဲ့အချိန်မှာလေဒီအကိုတွေပဲဒေါရဝဒီအကိုတွေနဲ့ယူပဲကျွန်တော်ရေဒုက္ခတွေအများကြီးကြားရရနေပြီးတော့ကျွန်တော်ဒီတချင်းလေးကိုကျွန်တော်ဖန်တီးရတာပါအဲ့အချိန်မှာကျွန်တော်ကိုကူညီပေးတဲ့ကိုပီးလဲပါတယ်အခုဒီမှာအဆုံးပဲကိုနာနိုဆိုရင်ဘယ်ရောက်သွားတော
ဒီဘက်ကရောအဆင်ပြေလားဟုတ်ပါအဆင်ပြေလားအဲ့ဒါဆိုအားလုံးကိုချစ်တယ်နော်